အားလုံးပဲမင်္ဂလာပါကျွန်တော်တို့ဒီဗီဒီယိုလေးထဲမှာဗာရှင်းပြသွားတင်လဲဆိုတော့ကျွန်တော်တို့ဒီပေါ့နော် YouTube channel နဲ့ brand account အကြောင်းလေးပေါ့နော်အဲတချို့ကြတော့အားလုံးသိပြီးကြတော့ဖြစ်မှာပါကျွန်တော်တို့မှာ Gmail ရှိတာနဲ့ပေါ့နော်ကျွန်တော် channel youtube.com ဝင်လိုက်တာနဲ့ကျွန်တော် Gmail နဲ့ဒီညာဘက်တောက်မှာပုံလေးနဲ့စပေါ်နေမှာပေါ့နော် Okay အဲ့တော့မိမိကတမ်းပြီးသုံးတာနဲ့တကယ်တမ်းစပြီးလုပ်စီခြင်းတာကျွန်တော်တို့ကဒီ Gmail နဲ့စဝင်လိုက်တယ်ဆိုလို့ရှိရင်ပေါ့နော်ကျွန်တော်ဒီ Swiss account ကိုကျွန်တော်ကြည့်လိုက်မယ်ဆိုလို့ရှိရင်ပေါ့နော်ကျွန်တော် Gmail တစ်ခုမှာ brand account တွေမျိုးစုံကျွန်တော်ထားလို့ရတယ်ပေါ့နော် Okay brand account တွေကျွန်တော်မျိုးစုံထားလို့ရတယ်မိမိကဒီလို Gmail နဲ့စဝင်တယ်ဆိုရင်ဆက်စခြင်းလုပ်စီခြင်းတာကျွန်တော်တို့ကအဲ့လိုမျိုး Gmail နဲ့တန်းမဝင်ဘဲနဲ့ကျွန်တော်ဒီ setting တွေကနေသွားပြီးတော့ brand account တစ်ခုကိုလုပ်စီခြင်းပါတယ်ဥပမာချက်ကြပါဆိုကျွန်တော်ဒီ video ကတော့ပထမပိုင်းမှာတော့တင်တော့တင်ပြီးပြီဒါပေမဲ့ကျွန်တော်ဒါကို brand account ဟို move လုပ်တဲ့နည်းလေးတွေပါပြောခြင်းမျိုးပေါ့နော်ဆိုကြပါဆိုကျွန်တော်တို့ကဒီမှာဒီ add or manage your channel ပေါ့နော်ဒါဆိုရင်ကျွန်တော်နှိပ်လိုက်မယ်ဆိုလို့ရှိရင်သူကဘယ်မှာရှိရလဲဆိုတော့ကျွန်တော်ခုန setting ကိုနှိပ်လိုက်လို့အကောင့်ဆိုတဲ့နားမှာပေါ့နော် channel status feature ဆိုတာကဘာလဲဆိုတော့ကျွန်တော်တို့ဒီ channel status feature ကိုနှိပ်လိုက်လို့ရှိရင်ပေါ်လာမဲ့ view တွေနော်ဒါနဲ့တူတူပဲလဲဆိုတော့အခုဒီမှာကျွန်တော်ပေါ်လာပြီပေါ့နော်မှ channel နော်channel မှာကျွန်တော်ကနော်ဒီမှာဒါ keyword တွေပိုနေလို့ပေါ့နော်โอเคဒါလေးကတော့ကျွန်တော်ဒီအပိုင်းမှာနည်းနည်းလေးမပြောတော့ဘူးအဲခဏထားထားလိုက်မယ်ဆိုလိုတာကဒီအခုဒီမှာပေါ်လာတဲ့ set တွေမှာပေါ်တဲ့ view ကဘယ်နဲ့တူတူပဲလဲဆိုတော့ကျွန်တော်တို့အခုလိုမျိုး channel setting တွေကိုနော်ဒီဟို Gmail setting ပေါ့ Gmail setting တွေကကျွန်တော်ဒီလိုကမတွားပဲねအဲ YouTube Studio နှိပ်ပြီးတော့မှကျွန်တော်တို့ဒီဘက်ဘေးမှာပေါ့နော်ဒီဘက်ဘေးမှာ setting လေးပေါ့ဒီဘယ်ဘက်ထောက်မှာ setting လို့ကျွန်တော်ရေးထားပါတယ်အဲ့ setting လေးကိုနှိပ်လိုက်ပေါ်မဲ့နေရာနဲ့တူတူပါပဲเนาะအဲ့ဒါလေးကိုသိစီခြင်းပါတယ် okay အဲ့တော့ကျွန်တော်တို့ကအခုလောလောဆယ်မှာ brand account တစ်ခုကိုလုပ်ပြခြင်းတာပေါ့เนาะ okay အားကြောင့်ဒီမှာyour channel ကိုပြန်နှိပ်မယ် channel မလိုတာကြီးခဏဖြတ်ထားလိုက်မယ်เนาะအဲပြီးတဲ့အခါမှာကျွန်တော်တို့เนาะဒီဟိုဒီ setting ပေါ့เนาะဒီ setting ကိုကျွန်တော်တွားပါမယ်ပြီးတာနဲ့ add or manage channel ကိုကျွန်တော်တွားပါမယ်เนาะ add or manage channel ကိုကျွန်တော်တွားပါမယ်တွားပြီးတာနဲ့ကျွန်တော် channel တစ်ခု set လုပ်ချင်တာပေါ့เนาะအဲ brand account တစ်ခုလုပ်ချင်တာပေါ့အခုကျွန်တော်မှာဆိုလို့ရှိရင်ဒီလိုမျိုးပေါ်နေတာပေါ့เนาะဒါကျွန်တော်မှာပထမရှိရတဲ့ channel တွေပေါ့เนาะ okay အဲ့ထဲကမှကျွန်တော်က channel တစ်ခုထပ်လုပ်ချင်တယ် brand account တစ်ခုထပ်လုပ်ချင်တယ်ဆိုတော့ကျွန်တော်နာမည်လေးပေးရပါမယ်ကျွန်တော်ကတော့အခုလောလောဆယ်ကျွန်တော် diploma သင်တန်းတွေဖွင့်ဖို့အတွက်ကျွန်တော်page တစ်ခုထပ်ထောင်ဖို့ရှိတယ် channel တစ်ခုလည်းထောင်ဖို့ရှိတယ်ကျွန်တော်ကတော့ဒီမှာ MDBI လို့နာမည်ပေးတာပါเนาะ MDBI Myanmar Digital Business Institute ပါเนาะ MIAMI Myanmar DIGI Digital BUSIN Business INSTITUTE STITUTE เนาะ Myanmar Digital Business Institute လို့ကျွန်တော်နာမည်လေးပေးပါမယ်သူ့ကိုကျွန်တော် brand account တစ်ခုပေါ့เนาะ set လုပ်လိုက်ပါမယ် okay ဟုတ်ပြီဒါဆိုရင်တော့ကျွန်တော်ကဟို Kyaw Zin Lat 81ဆိုတဲ့ Gmail account မှာကျွန်တော်နောက်ထပ်ဒီ brand account တစ်ခုထပ်ပိုင်လာတာဖြစ်ပါတယ်ဟုတ်ပြီကျွန်တော်ဒီမှာပြောချင်လဲဆိုတော့တချို့ကြတော့ Gmail စဖွင့်ပြီးတာနဲ့မသိဘဲနဲ့ကျွန်တော်အဲ့ဒီ Gmail ပိုင်တဲ့ channel ထဲမှာပဲတွားပြီး video တွေတင်တဲ့အခါမှာသူကဒီ brand account နဲ့ဟိုကြားပိုင်ခွင့်တွေမတူဘူးပေါ့เนาะတက်မင်းနဲ့ပတ်သက်တဲ့ကိစ္စတွေတော်တော်များများပေါ့ခံစားခွင့်တွေမတူဘူးဒီမှာအသေးစိတ်တော့ကျွန်တော်မပြောတော့ဘဲねဟိုဘာပဲလုပ်ချင်လဲဆိုတော့အဲ့ဒီဒီဟို Gmail နဲ့ဖွင့်ခဲ့မိတဲ့ channel တွေဆိုရင်ကျွန်တော်တို့ကအဲ့ channel ကို brand account နဲ့ပြောင်းပြစ်လို့ရပါတယ်အဲ့တော့ဘယ်လိုပြောင်းလဲဆိုတော့ကျွန်တော်ခုနကတော့လိုပဲဒီ setting ကိုတွားပါเนาะ setting ကိုတွားပြီးတာနဲ့ကျွန်တော်ကဘာလုပ်မလဲဆိုတော့နော်ဒီ advanced setting နဲ့ကိုတွားပါ advanced setting နဲ့ကိုတွားပါတွားပြီးရတယ်တော့ဒီ channel ကိုဖျက်ပြစ်ခြင်းနဲ့ဆိုလဲရရတယ်နော်အခုကျွန်တော်ဝင်နေတာ MBBI channel တွေဝင်တာသူ့ကိုကျွန်တော် manage to your google account ကျွန်တော်နှိပ်ချလိုက်လို့ရှိရင်နော်ဟိုသူကကျွန်တော်ရဲ့ဒီ channel လေးကိုသူပြန်ပြီးထပ်ဝင်ခိုင်းလိုက်မယ်နော်ကျွန်တော်ရဲ့ gmail ကိုသူထပ်ပြီးဟုတ်မဟုတ်သူဝင်ခိုင်းလိုက်မယ်အဲ့မှာကျွန်တော် phone ကို notify ပြခိုင်း notify ပြပါလိမ့်မယ်နော်ဟုတ်သူ notify ပြပါလိမ့်မယ် okay ဖုန်းမှာသူကလာပြီးတော့ပြပါလိမ့်မယ်မင်းဒီအခုတုံးနေလားဆိုသူပြပါလိမ့်မယ်ကျွန်တော်တော့ဒီမှာလောလောဆယ်တော့မပေါ်သေးဘူးပေါ့နော်ပေါ်တာနဲ့ကျွန်တော်
အားလုံးပဲအဆင်ပြေကြပါစေ။